Happy New Year to Mr. Tan. Okay, you're welcome to see. You're welcome to see. I'll be looking at the other thing. I မြေကြီးပေါ်မှာလူသုံးလို့ဒီကိုရိုနာမထောက်ပြီးစုဝေးကြတော့ခါဘုရောလည်းမှာကိုရိုရှိမယ်ဆိုတဲ့ခရီးတော်တိုင်းဒီနေ့သားမီးတို့လည်းမှာကိုရိုရှိတော့ကြောင့်ဘုရောရှိမှာပါလေဘုရောရှင်ဒီသားမီးတို့ပေါ်မှာစင်းနဲ့ကောင်းမြတ်တဲ့ဖရာဖြစ်ပါလေစင်းနဲ့ကောင်းကြီးပေးတဲ့ဖရာဖြစ်ပါလေဘယူနာတို့ဒီပြေဆုံးကြွယ်ဝတော့ဖရာဖြစ်ပါလေအသက်ရှင်တော့ဖရာစင်မှန်တော့ဖရာထာဝရတည်တော့ဖရာဖြစ်တ
့ဆိုခံထိုက်တော်မူသောတရားဖြစ်ပါတယ်။ဘုရားတော်ဘာဒီသာလေးမြေကြီးပေါ်မှာရှိရှိတနာတော်တိုင်းတိုင်းပြည်လို့ရတရားဖြစ်ပါတယ်။ဘုရားတော်ဘာဒီသာလေးလူနည်းတကွာစကြဝဠာအရာကတိမ်ကိုအစင်းပိုက်တာပူဆိုးတော်မူသောတရားဖြစ်ပါတယ်။ရှိတော်မူလာတဲ့အခါမှာဘုရားကိုချီးမွမ်းပါတယ်။ဘုရားတော်ဘာဒီသာလေးချီးမွမ်းခြင်းမျိုးမျိုးအထက်ကြီးပြီးဘုန်းကြီးတော်တရားဖြစ်ပါတယ်။နာမတော်ဒီကမ္ဘာဆက်ဆက်ဘုန်းကြီးပါစေ။တရားရှင်ရှိတော်မူလာတဲ့ကမ္ဘာသားဂျုံမဆာသာမီးလို့ရဲ့အပြည့်စုံခြင်းအချင်းချင်းအားနည်းခြင်းများတွေလည်းလောကတိုင်းမှာသုံးတဲ့ခရစ်တော်ရဲ့သွေးတော်အဖြစ်စတိကျော်ပြီးဖြစ်လို့ဖြစ်ရှင်းပြီးဖြစ်တော်ကြောင့်ကျေးဇူးတော်ရှိမှန်ပါတယ်။ဒီနေ့ဒီချိန်တိုင်းမှာလည်းဝိညာဉ်တော်ဖျားသည့်သာမီးတို့ကိုလွတ်ပတ်တော်အဖြစ်သွန်သင်လမ်းပြကောင်းကြီးပေးပါ။သားဂျုံကလည်းတစားပလာဖြစ်စေ။ဘုရောပြောစီပြီးတော့စကားများကိုလွတ်ပတ်နိုင်ဖို့မဆာ။ဂျာနာတော်ဂျာနာတို့ဒီသာမီးတို့ရဲ့ဘဝတက်တာလည်းဒီဆောက်ဆရာဖြစ်စေပါ။ခွန်အားကိုဖြစ်စေ။လူတော်တိုင်းသက်ရှင်စေလိုပါ။တော့ဘုရားနောက်ဆက်ဖြစ်စီမဲ့ဝိညာဉ်စုနဲ့စုံပေါ်မိုက်တဲ့ဘုလိုရဲ့အားလုံးကိုလည်းအခင်ယေရှုနာမ၌စီးတားလေပဲရှာပြပါ၏။ချိန်တိုင်းဆက်လက်ဆုံးမှာအရှင်သောဘုရင်တော်ဘုရားဦးဆောင်တဲ့လမ်းပြကောင်းကြီးပေးပါမယ်ကြောင်းရှင်သခင်ယေရှုဘုရား၏နာမတော်မြတ်၌အလွန်ယုံကြည်စွာဖြင့်စက္ကန့်ဆုတောင်းကြပါ၏ဘုရားတော်ဘုရားသခင်။အာမင်။ဒီနေ့ကျွန်တော်တို့စီရင်အောင်မိမယ်။အကြောင်းအရာကတော့ကျွန်တော်တို့အတိတ်တော့အရာများဆိုရက်ဒီကျမ်းစာထဲမှာပေါ်ပြရတဲ့အချက်ကိုကျွန်တော်တို့ပြီးလို့ဖြစ်တယ်။အဲ့တော့ဒီအတိတ်တော့အရာများနဲ့ပတ်သက်ပြီးတော့ကျမ်းပိုင်ကတော့ကျွန်တော်တို့ရေရှာရခန်းကြီး53အငယ်19ဖြစ်ပါတယ်။ကြီးစုလို့အမှုတစ်ကိုငါပြုဘူး။ဟောဒီနေရာမှာသခင်ယေရှုဒီတရားသခင်ကကျွန်တော်တို့ပြောနေတဲ့တရားအမှုတစ်ကိုငါပြုဘူး။ I will do new things အတိတ်တော့အရာပရောဂျက်ဆာတွေမှာကျွန်တော်တို့လေ့လာတဲ့အခါမှာတည်တော်ရည်အများကြီးရှိတယ်။နောက်ကျွန်တော်တို့လေ့လာတဲ့အခါမှာမိုးကောင်းကင်တည်နဲ့မြေကြီးတည်ဆိုတာကိုလည်းပေါ်ပြလာတာခရိယာလို့ဂယုလာအတိဆိုတာကိုလည်းပေါ်ပြထားတဲ့ဂျမ်းပိုက်ရှိတယ်။ဇပိယေအတိဆိုတာလည်းဂျမ်းစာတွေမှာပေါ်ပြလာတာရှိတယ်။ယေရုရှလင်မြို့တည်ဆိုတာလည်းပေါ်ပြလာတာရှိတယ်လို့ဗောလင်ကြီးတရားတည်ဆိုတာလည်းပေါ်ပြလာတာရှိတယ်။လဲတည်အေအတိအမုတ်တဲ့တော့ဘယ်တော့အတက်တော့စစ်ဝိစစ်တစားအမီတဲ့ဟုတ်ကျန်တာတည်းမှာဓမ္မတဲ့ထဲမှာမထပ်ပြီလို့ဆိုအပြစ်တဲ့နော်အပြစ်အတက်ပြောမှာပေါ်ပြလာတာတွေ့ရကျွန်တော်တက်တဲ့ထဲမှာတော့ကျွန်တော်တို့ဒီနေ့အပြစ်တဲ့တွေမလုပ်ပြီးဘူးဒါတော့အရင်ကြီးတာပေါ့နော်ဆိုတော့တော့ဖရာအတက်အယူဝါဒအတက်ကျွာလေအာဒီဟောင်းလုံးကယုံကြည်ခဲ့တဲ့ဟာတွေစွန့်ပေးပြီးတော့မှမာရုနဲ့ဆရာလေးနဲ့သုံးတင်ချက်ခံယူပြီးတော့မှအယူဝါဒအသင်းနဲ့ဆက်ပြီးအသက်ရှင်နေတယ်လို့လည်းအရှိတယ်ဆိုတော့တွေ့ရပြီးတော့ဘာတွေ့ရလဲဆိုရင်လူသစ်အသက်သာသစ်နောက်သစ်တော်တော်ဝါအသက်လန်းသစ်စိတ်နှလုံးသဘောသစ်ပညာသစ်အခြင်းအသစ်အသစ်သုံးမျိုးပွားခြင်း new birth နောက်ပြီးတော့မှပြီးတော့မှ new သစ် new day နောက် new dance နောက်အသစ်တော်ဘာသာစကားစသဖြင့်အများကြီးကျွန်တော်တို့ကျမ်းစာထဲမှာလေ့လာမယ်ဆိုရင်တို့တွေ့ရမှာဖြစ် new things ပေါ့ဒါဒီနေ့တော့ကျွန်တော်နှစ်သက်ထဲမှာเนาะကျွန်တော်ဖြစ်ရမယ်ကြာเนาะပါလေနောက်ရှိရမယ်သဘောထားပြီးတော့မှလုံးဝမင်းနှစ်သက်ကိုကျွန်တော်ဝင်စားခွင့်ရတယ်ကျေးဇူးတော်ကြောင့်2016ကိုချိုဖြတ်ခဲ့တယ်အခု
အကြောင်းနဲ့စပယ်နဲ့တက်တဲ့ရောက်လာပြီပြီးခဲ့တဲ့ဘက်ကယူရနော်ကျွန်တော်စန္ဒီမှာရရှိကိုပြီးပြီးဥဒါတိရပါရှိရတယ်အဲ့တော့မြတ်တယ်မှာကျမ်းစာထဲမှာကျွန်တော်တို့ဖြစ်စီခြင်းနဲ့ဖြစ်ရမယ့်အရာပါလဲဆိုရင်လူတည်ဖြစ်ခြင်းဖြစ်တယ် New creature ဒီကောခန်းကြီးမှာအငယ်စက်ခွင့်လူမီဒီကဖြစ်တော်လိုက်ရှိတယ်အသက်ပြုတ်ပြင်းတော့တရဝါဖြစ်ဟောင်းသောအရာတို့ပြောင်းလဲခတ်သိသောအရာတို့အသက်ဖြစ်ကြသည်ဆိုအင်္ဂလိပ်လိုမှာကျွန်တော် if any man be in Christ ခရစ်တော်ထဲမှာရှိမယ်ဆိုရင်နောက်ကျွန်တော် new creature လူသစ်ဖြစ်တယ်ကျမ်းစာအရာကြီးမဆိုရင်လူသားတွေကဘယ်ကနေပြောဆင်းသက်လာလဲဆိုရင်အာရံတဲ့ကနေဆင်းသက်လာတယ်။ in order မှာတရုပ်ရှိတယ်။ in order ကနေပြီးတော့မှဒီအာရံတဲ့ကနေထွက်လာတဲ့လူအားလုံးကလူဟောင်းဖြစ်တယ်။ old man ဖြစ်တယ်။ new man ဟော old man ဖြစ်တယ်။အဲ့တော့အာရံတဲ့ကဆင်းသက်လာတဲ့လူဟောင်းကနှစ်မျိုးရှိတယ်။လူဇိုးနဲ့လူဟောင်းဖြစ်တယ်။ဆိုးတဲ့လူတွေရှိတယ်ကောင်းတဲ့လူတွေရှိတယ်အဲ့တော့ကောင်းကင်နိုင်ငံကလူဆိုးကိုလည်းလက်ခံလူပေါင်းကိုလည်းလက်ခံလူသစ်ကိုပဲလက်ခံဘာလို့လဲဆိုတော့သူကလူပေါင်းကနေဆင်းသက်လာတဲ့ကြောင်ကောင်းသည်ဖြစ်စီဆိုးသည်ဖြစ်စီလူပေါင်းဖြစ်ဖရာအမြင်မှာလူပေါင်းဖြစ်အာရန်နေဆင်းသက်လာတဲ့လူအားလုံးကလူပေါင်းဖြစ်တဲ့ကြောင်ကောင်းကင်နိုင်ငံလက်မခံလူတွေဖြစ်ပေါ်သူတိုင်းကောင်းကင်နိုင်ငံမှာဝင်ခွင့်ရပါတယ်။အစွေကျွန်တော်တို့ဘယ်လိုလူတွေဖြစ်နိုင်လဲ။ကျွန်တော်တို့ရောက်တဲ့ကအာရဏရဲ့ယောဂနဲ့ဆင်းသက်လာတဲ့အကြောင်းဖရာရဲ့အမြင်မှာလူဟောင်းဖြစ်တယ်။နောက်ကျစားတယ်မှာလည်းကျွန်တော်တို့အာဇတ်ကုပြောက်ဆရာမှာပါလာတဲ့အကျဉ်းတို့ဒီမွေးစားကပင်အပြစ်ပါလဲရှိပါရဲ့။အမိဝမ်းထဲမှာပရိသတ်တွေလူစင်ပင်အပြစ်ဆွဲပါဆိုကျွန်တော်ရောက်တဲ့ဟာပြောမယ်ဆိုလို့ရှိရင်အာရံကနေဆင်းသက်လာတဲ့အကြောင်းမွေးကလေးကအပြစ်ပါဖို့ဖြစ်တယ်အပြစ်ရှိဖို့ဖြစ်တယ်အပြစ်တော့တော့သူမဟုတ်အပြစ်ရှိတော့သူဖြစ်တယ်ဆိုဖခင်အမြင်မှာကျွန်တော်အားလုံးကအပြစ်သားတွေဖြစ်တယ်မွေးရမှာအပြစ်တနည်းပြင်ဗီဇာအပြစ်ပါအရေးရောက်တဲ့ခါမှာကျွန်တော်အပြစ်မလုပ်ဘူးဆိုလုံးကြတယ်အကြောင်းကိုလို့ကျမ်းစာထဲမှာရေးလာတယ်ယောမအော်ရစာခန်းကြီး၃အငယ်၂၃မှာအပေကြောင့်ဤဟူမူကားလူပေါင်းတို့သည်ဒုစရိုက်ကိုပြု၍ဘုရားသခင်ရှေ့တော်၌အသိဉာဏ်ပြကြလူမြင်မှာတော့ဘုံတည်ရှိလူကြီးမင်းနော်လူကြီးလူကောင်းဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဘုရားသခင်ရဲ့အမြင်မှာတော့လူတိုင်းလူတိုင်းဟာဒုစရိုက်ကိုပြုရဖြစ်ဖြစ်လူသိတာနဲ့မသိတာပဲကွာလေလူမိတာနဲ့မမိတာပဲလူသိတဲ့အချိန်မှာတော့အရှက်ကွဲတယ်မျက်နှာပြည့်ရတယ်ပြီးတော့ခန်းခါရတယ်ထောင်ကျတယ်ဒါဒါပေမဲ့လူမသိသေးတဲ့အချိန်လူမမိသေးတဲ့အချိန်မှာတော့သူတော်ကောင်းပုံစံနဲ့ကျွန်တော်တို့အသက်ရှင်တတ်ကြတယ်တွေ့ရတယ်တော့ကျွန်တော်လူတွေအားလုံးကမွေးရပါအပြည့်လက်ရှိတယ်အရွယ်ရောက်တဲ့အခါမှာလုံးတဲ့လူစရိုက်အပြည့်လက်ရှိတယ်ဇာတ်သမားလူလေးပဲပြောရတယ်ရောမဟောစာခန်းကြီး6အငယ်23မှာပြည့်ပြည့်ရိခါကပေးခြင်းပြီဆိုတော့အပြည့်ရခါကပေးခြင်းဘုရားသခင်လူကိုဖန်ဆင်းတဲ့ခြေလုံးကတေဖို့ဖန်ဆင်းတာပေါ့သူတဲ့လူထာဝရတက်ရှိကိုဖန်ဆင်းခြင်းဖြစ်တယ်ဒါပေမဲ့ဘာကြောင့်ပေးရလဲအပြည့်ကြောင့်ဖြစ်တယ်အာရဏေဧဝဘုရားစကားနားမထောင်ခင်နဲ့သူတို့တည်တဲ့အတိုင်းကောင်းမကောင်းသိကြွန်းပေးရပြီးစားလိုက်တယ်ဘာကြောင့်စာတယ်ဆိုလို့ရှိရင်ဖရာရဲ့စကားကိုမယုံတော့ကြောင့်ဖြစ်တယ်။ဖရာကတရားမယ်လို့ပြောရမယ်သူတို့ကစာရမဏေရဲ့စကားကိုယုံပြီးတော့စာပါတယ်။အဲဒီခါမှာကျွန်တော်တို့အပြစ်သားဘဝရောက်တဲ့အတွက်ကြောင့်တရားဖတ်တဲ့ကြီးဆိုတဲ့ဒီကဖွဲခွာခြင်းဖြစ်တယ်၊ဂိမ်းခွာခြင်းဖြစ်တယ်။ What is that?That means separation. Eight days, my daughter was so mad. He doesn't know. He can't go. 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 He can't
就因嘛，你嘛天节会，会员你嘛有拍给我，嘿嘿嘿，杀的，我就加我，我顶过我，不过我，啊，但是伊话咧，比如咧，介绍一下呢，顶过我，哎，那我就如 spiritual dead， 为你买菜啦，对不对？咱啥人对你都有区别，看那对你都阿罗区别，看那呢，为你顶过我，有的人顶过我，我嘛也罗立下对我，杀的不过他。那非常个对，比如考拉比金，哎，那我这里啊，比世界的古迪亚比金，那在沙龙里嘛，我把人拿路嘛，古迪亚比金就是说，看见了我们比亚迪的嘛，恰比金看下也有加拿大嘛，加里加里嘛，地理方便嘛，而比方西人尼古莫巴里噶，喏，假如亚米三世亚米比古西，那如果说确实明白的。这个人嘛，罗，那嘛你得保护你，好嘛的，喏，你苏亚个亲密的公路里、公路里呀的，谁呢嘛保护呢？好嘛，他比我得少龙呢嘛，那没保护他，得家的，啊，这位就是嘛，李老哥干的，这里他靠多样的吃药，好贵呢个，药没出来，生产不行。ဘယ်ရင်မရမသိမကြဇဝိဇဝါစံတဝဝါဖြစ်နေမယ်ဆိုရင်ဒီနေ့ဟာအရေးကြီးဆုံးနေ့ဖြစ်တယ်။ဒီနေ့ဟာလူသစ်ဖြစ်ရမယ်ဖြစ်တယ်။ဆိုအပြစ်ကြောင့်ကျွန်တော်တို့ကငရေကြမယ်အတွက်ကြောင့်မရေကတော့ဆိုတော့လူတွေကဘာလုပ်လဲဆိုရင်ကုသိုလ်ကောင်းမှုတွေလုပ်ကြတယ်။တရားတွေကျင့်ကြတယ်။ဒါပေမဲ့ကျွန်တော်တို့ဒီကုသိုလ်ကောင်းမှုတွေအားလုံးကဘုရားသခင်အမြင်ပါဘာနဲ့တူလဲဆိုရင် 30 rocks always so near一下看你超生的比你超了，啊！这个路西的面，现在怎么西嘛？并不代表到孤独高度，也到为你孤独的。但我们也看到，这个也孤独高度的，对不对？没有无所谓，别的什么，我不要进去的。你看嘛，努力个，大南那边，你那边都没有什么嘛，并且还有金价的，金品牌的家在的嘛，都不要来水平。格拉你看你都这些嘛。人家的家长来把人家都自家的，啊，免不进多的来，进多不进，看谁的理，啊，免不进来有钱人看。你说你那一毛钱，日本人来第二进来，现在一点，现在一六六的，真的现在日本人来了进来。人家的家我免不进，人家的家说啊，我是你的，他妈都讲哪家？他把我讲。看苗子，乌鱼子，高丽子，第二活子，哎，煎鸭子嘛，今年包苗子啊，八的。后头我们等，伊的烧菜嘛，我们等改过的白肉嘛，啊，这是今年包炒鸭的十东八西，他们路边那里头天空方面吃，今年不吃过，他们这是就是里拉的水，今年都炒十东八西的，这是瑞鱼。一定要来一壶的，也要喝点。马路边，马路边，说的冰烟，早晚的抽成阿爸。路边没说的冰烟，你还能留着的十八，包来的超十五吧。哎，那我们没没进来，进进看。他说就是说进来吧，第二杯进都没有，第三杯进都没有，第二杯进都来没有。啊，你十零零的十多岁，二十可能十七岁，没第一杯进，还没进啊。你们进来以后，天天看的书呢，没也没讲嘛。那进来没跳舞呢，那鼓励出泡米的，阿龙出泡的呢，就是为了新加坡看一天的事，对不啦？我们中央个阿达爹阿妈爹们，阿达爹阿妈爹们，第二个就苦劳米，你来个疲劳的多啊，你也讲嘛，就都来个讲的，就是三位嘛。就是阿罗地的，虽然嘛，超巴达奥嘛奥，这巴达加一加，那巴达加一加，东巴达加一加，阿罗都住呗。他说：“就是说，弟弟们的苦劳为大路的，苦劳也孬嘛，他苦求跑也孬嘛，没也加嘛是的。他六边边他苦水嘛，他那个老偏，帮我超生啊。生的属于，他们超嘛是，他妈死的已经够麻烦了，生的就，第一辈就来有劲的。他说，老娘一路比比是不行。”你也叫我提交报名，喏，
刚刚也讲了讲完了，所以才那么多。不用什么字，哦，英语里面包了翻译，也简体的不用什么。但是这种话，标嘛啦，标话物，如果你也能讲的，那不然嘛，货币都是抗价的嘛，抗价的，多好听的，那咱都考虑了，不一样不一样。这种来你也讲的嘛，不都嘛讲的都不行。这种你也能讲，都比他。但是那个物价钱就属于那个没单买的，懂吗？懂我们说，农业那个不都搞农业的农民啊？对呀，进农业的呀。啊，你那么进来，进一家店就跑的比比西。哎，你看你农铺对，这都农农民啊，不要听啊，听哦，农民你也干农，农民，那叫农 Christmas 节嘛，叫农家里的家买西，哦，别人家的家买，你带农家的。比我提我完了啥？把他骂走，看你爹，俺爹生俺，你修这地，必须多努力。给电影啊，一路干路抓了路，目的不多是干的，一啥是干的？啊，最美看不到是干的皮。所以修这地，一路干抓了钱啊，别人把他的全部抓了。啊，必须的，没选的就那我给我抓了。我说耶稣基督嘛，带领你呀，他把我们发达的亚历西的，主发达西的，黑奴发达西的，摩达发达西的，这发达的亚历个马内普尔西达是比较厉害嘛，普尔西。哎，那有进来人，进不进来人？你也讲对了，发达的亚历嘛，都在那里西。这里还没达的阿罗啊，发达的亚个初中的水平，他进的呀，老开多的呀，老话没，老难人也讲。咱们看到别个阿里楼开的这家比武的项目，都个楼比多培养的，楼高我抓来的全是楼比牛给我，马路南有小地的，马路南进南有小地的这条，都全是楼给我抓，都不楼给的来是全是阿楼地的，那我看到嘛，地看见没全是楼比最新的阿楼小地的，大家不有嘛？我说看你哪个是嘛？马路地阿必须是。这到底马路这叫不对看到的皮，他要的肯定马路不好，别看老吃着的皮，马路啊，天下说不要。所以说这不要啊，必须得没事的就能够给我抓的皮。马路的高层没路艰难的标，高内独立队你去对看路不标，啊必须的独立队，那必须的队呀，嗯。教我们，有个水叫做路，他把我们写的路打来了，必须的，啊，必须的，对不对？那我看来我嘛，你看，人家把老吃的来什么？别，没路的路接嘛，你路老嘛，没一个路没属于了，开你了不？如果拉比了，路比了，路开的，太阳傲嘛，在新中国边的，路比的，太阳傲，阿古比了。有几笔落在手里，哎，那嘛干的就是说嘛，你也干的，就金钱那样。所以，我看你嘛，不着得看那钱，是看你可能分掉。哎，那我嘛是打算分掉，就是掉不下来，看看，给我那个加入嘛的。哎，那嘛超空庙是干的啊，阿木一笔出的是干的 ，It is finished。罗旺看你师傅，俺给弄下。对，不应该把它是干嘛？是真正的 style 好变化的。所以你别干嘛来说，啊，比军事的苗啊，高农三比一，啊，比油啊，三比一，四比一 ，it is paid in full。啊，军的阿龙，啊，比油啊，三比一，四比一。啊，你们现在就不忙了，现在怎样？啊，给予军。第五呀，第六名，我标高没输咯，那就第五呀，第六名输，啊，不都嘛标高不？啊，最新啊，第八天比嘛啷比五啦，啊，比第二输没输，我比谁赢？啊，最新你的起码呗，啊，比那第二输了没输，我加你，好难算，好难为啊，谁赢谁赔？阿拉人家是，人家那么高呢，还有米罗嘛，难多少年前，肯定就退役的，退役的是嘛是，哦，不要给，退役的，好了，
有较白皮啦，你恁阿妈讲嘛。OK， 君，新加坡会拉票嘞，礼拜六个比呢，其他算没，就弄个家里同家了，就落来帮忙是。那哪话比哦？给他们阿姑子阿等三比零，吃了嘛一比零，那三百出来，军心八比零。我发到啦，时间刚刚来输，就落个落多片。啊，没落进步，就落有嘞就就弄个三比，打低压吧。อันนี้ดูจะต้องยังไงสุดต้องยังรู้ยาวพอชีสุดจะไล่กลับยาสุดแล้วขนาดไหนเลยเว้ยจะรู้จะเชื่อมประสานความคิดอะไรอีกตัวยาอีกเลยทีเดียวฮะเปรอะยังเอาเยอะละทำเลยเปรอะเนี่ยทำจ้าร้องเลยผู้เสียมือรู้อะจุ๊ยชินเนี่ยมันจะใส่กุยเลยเว้ยนี่หน้าผู้เสียมือรู้ชาวเต็งผู้เสียอะไรมือรู้อาลุงสับปีกว่าทำไมสับปีเนี่ยจะเที่ยงสับปีที่มึงเล่ามาขายไม่มีเลยสุดจะล่อไม่ได้ก็บอกว่าสีมาสีไหนจะต้องยิ่งกว่ามาเลยพยายามจะเห็นอ่ะจะรู้เรื่องที่จุ๊ยอาลูคริสต์อาทิตย์สับยูพีแต่จนจะล่อไม่เยอะกว่าจะมาดูโลกถ้าก็คนยูสติแต่ตอนนี้เขาพีแต่จะรู้ที่เขาลงมือจะรู้ลูกสองเจ้าหนูพยายามก็เขามือพยายามก็ลูกพี่ไอ้เราคือเชื่อที่อาลูเกิดที่ที่อาลูลูกปีโตเตียร์ปาตาเตียร์เราลูกไข่โตเตียร์ไปลูกไหนลูกไหนยังไม่เจอทำไมพยายามลูกปีเลยอย่างนั้นโอ้ชีสุเตียร์ไปลูกเราไม่ยากมีบาชีสุตีเลยเสียธรรมดีชีสุตีทำไมลูกมีอาสุกันไม่มีบุพันธ์เสียงลูกได้บุพันธ์เสียงพยายามเสียงเขาเราพยายามชีสุไม่ได้จังแต่พยายามจะรู้ปิจุอาลุสับบีบีถ้าก็แต่เองเอาผิดกูรู้สิทำไมเราตีเงี้ยจำไม่ได้ยังเสียสูงเนาะเพราะเป็นการเป็นรู้สิแต่ที่สูงผิดทำไมจะรู้ว่าไม่เป็นอย่างแต่เองอ่ะจะรู้เบนี่เบนตีบีเบนชีเบนตีบีเงี้ยไม่จ้าเราบูสูเลยแต่เองเอาผิดเอร่าก็จะรู้เกาลุมโหจะรู้ลูรุมพยาก็จะรู้ด้วยยิสุพยาก็ลูบีบีบีที่พ่อเราจะพูดฮาเลลูยาเอร่าบูจะรู้น้าเลดบ่าวบ่าวเป็นไงสุนีอามาสุนีสันดูแต่ช่วงคริสต์เราพูดเลยพี่อาจารย์เราด่าเลยถ้าไม่เป็นสุนีฮังอาพี่ด้วยเอาเงินบูยาวมายาวปานมาแล้วพี่อาจารย์ที่สิยาวมายาวปานมาแล้วส่วนไม่ยิ่งไม่ยาสุนีสัวสันตมาวาพี่แต่เรื่องจะรู้เขาเนี่ยมาออกคิวไปร่างมูนีเลยอาดีกว่ามาเลยสิงาชิงเขามางาเขามาเขาหนาลงมาเขาเป็นไงกันยาวเป็นสิอาดีกับร่างมูงาเขาเป็นไงกันยาวที่อาพยาชิสุดจะต้องสุดเลยอย่างอู้ทบมาบอกดิพยาการลูกบีลูสุดเราทบมาบอกแต่เจ้าดูจะจะอะไรกันอีเพนนิสิกูมายงจีโตอาชิสุดจะเกิดเป็นยินดูยาวยังยงจีโตอาพิสุจะลุยไปชิสุดจะสุดละคนนี้ก็ย่อตัวไปชิสุดจริงจังพยายามไปพยายามลงไปจริงแต่ที่จริงก็ลงไปได้ในทางว่าจนรู้ว่าเท่าไหร่ตัวเสียมาลงตัวไปแต่ที่ยิ่งช่วยการได้ก็จนรู้ภูษาอภิจุสัพเพียงจิตสุจาอภิคันเพียงจิตสุจาตัวกูจะรู้ยงจีและคันเป็นส่วนจนรู้ว่าเฮียมาจากเกิดนี้ยาพยายามในเท่าละอัตชิงเวียแต่คริสต์ยงจีและคันเป็นส่วนจนรู้ว่าพี่มันจะจะอะไรมาพยายามตัดพี่คนดูแลขนาดยาตัวดูดีหมดตัวกูรู้ว่ายงจีตัวตัวพยาธิตาพยาตัวคนดีแต่ว่ามีที่พิจารณาสุดแล้วก็พยาธิพิจิตรคือตัวมีมีแต่ตอนนี้มายงจีและขันยาพิพยาธิพิจิตรแต่ว่าเนื้อเทวันที่มาสิ่งนี้ผมมาเลยนะใครยังพิจิตรเนี่ยมาลงเอาอาการวิจิพิจิตรอาการธรรมราพิจิตรอาการตัดที่พิจิตรอาการเป็นยาเสพพิจิตรอาการขาดพิจิตรด้านนี้จะรู้ว่าเขาไม่แน่กับวิบูคนลงหลอกไม่ยากรู้ที่พี่มาแล้วแบบนี้รู้ที่พี่พูดไปจะรู้อัตเวกเป็นตัวกลางอะไรมาที่ทำบีบีพี่จุ๊ยเอาลูกสาวบีบีทำไมถึงตีที่มาเราไม่ส่งเราตีจูบีต้องยังโดนเลยมาเสียเป็นท่านโดนเป็นพยาพิษทีนี้จะเสียโดนพยาพิษเราตู้เย่เนาะตัวเองลูกสองเจ็บจนรู้กันน้าเลยจะบอกเปล่าอยู่
哦，你是皮亚马皮古扎皮坎比的皮亚皮皮，你就比多人嘛，西边看到的皮亚皮皮，我也在那里嘛，对不？尤其那看没属于龙大的嘛，在龙的高五块米了嘛，你们也在那里嘛，给点蛮新的宝贝，那看没了，尤其没属于，在那路路地皮坎亚的，皮亚大皮坎亚的。白地白地的，白青白地的，啊，地竹的白地的，啊，地高的白地的，妈妈所以不蛮想不落落。一家不吃公的那个嘛，头了在心里压不平。阿门，路亚。到你，你的就是你的要买的钱啊，就是你们现在的我们就第一家生产时间呢，就是路哈路地平平啊，这样平平拉路就是啊没毛病，路地平平，太阳大平平。พยายามมาพิจารณาเนี่ยจะรู้ว่าแต่สิ่งนี้ดีกว่าเขาจะรู้ตัวนี้เลยนะเจ้าค่ะนี่แต่เธอกูลาเนี่ยจะรู้ตัวนี้กูดีเลยอย่างนั้นท้าวระเปียสีจีไม่เยอะจะรู้ทั้งหลายมีทั้งหลายชีลันท่านนี่มาพิจารณาแต่สิ่งนี้ดีอย่างไรฮะแต่สิ่งนี้ดีอย่างไรฮะนี่แต่พิจารณาเลยจะรู้เรื่องดัชนีนั้นสมาอินเทอร์เน็ตเดสเพรสชันท้าวระเปียสีจีนั้นนั่นส่งจะรู้ผู้ดีดีกว่าท่านยิ่งท่านยิ่งปุยปุยนี่แหละพี่เนี่ยแต่เมื่อเราไม่มีเงินเก็บในมือเสียไม่ยอมกินแล้วท่านยังไม่รู้ได้พี่มีมือส่วนเนาะจะรู้ดีดีแต่จะมาแต่สิ่งอะไรได้ไม่ใช่เลยอะไรมีอะไรพยายามจะเป็นนายกูจะรู้อะไรผู้ดีดีกว่าเนี่ยพี่เนี่ยอะไรด้วยถ้าเราจะรู้ข้อต้องเชื่อวิธีการเชื่อกันนี่เด็กสี่ยามสิงคโปร์เราจะรู้ก็วิวิเนตเตมาพิยามิยังกับอุดิพิชิตเนตเตมาสียามิสิกบอกว่าโอ้ยิสุขในสิบโอ้ทูสิกบอกว่าเนตโนไนสิสิจาโอ้สุโรพิเลกิคานิเนอเมะมามาพบยาตุยาโซยิสุขในสิบเดสิกบอกว่าเนตโนไนเดสิสิจาจันโอ้ฮาราบุสิจินเนตยิสุขในสิบเดสิกบอกว่าจันโอ้เทมาสิบชูรุยาสาดีตบอเวชีเลยมามานาชีเลยมาเจ้าเจ้าชีนาวเลยเจ้าเจ้าขึ้นมาลูกคู่มาพอตาเกิดเสียงดูเลยอันนี้มีบ่แต่ไม่จำเป็นต้องเอาอะไรกลับมาจำได้รู้กันคริสต์ตอนนั้นชีโตยิสุคนนั้นชีเลยทุกสิ่งตบอเวชีเลยแต่ตอนนั้นชีจะเจ้าโดนโดนอะไรเจ้ายิสุคนนั้นชีเลยสิ่งตบอเวชีสิ่งตบอเวชีมาเลยสิ่งจริงเนี่ยกลับมามาแต่ขันยิสติมีนสักคนแต่ขันยิสุคนนั้นเปล่าเลยงาดีนุ่นยันเต็มเว่ยนี่ชาวสิงคโปร์ชีวิตทีนี้จะรู้แต่ละเรื่องไปรู้สิงคโปร์เนี่ยนี่ติดเท่าไหร่เต็มสิบเลยนี่เขาโน้มอะไรมามาหน้าจีจวนเนี่ยเต็มสิบเลยนี่ติดมาเนี่ยเสร็จเลยพี่รู้มามาหน้าจีจวนเนี่ยจะรู้เต็มสิบเลยละเนี่ยต้องเต็มสิบที่คุณยิ่งชูละนี่ชาวสิงคโปร์ชีวิตจะรู้อารมณ์ดีเลยทีเบอร์เลยชีวิตสิบเราอยากให้สัตว์มีที่การอยู่แล้วมันสนับสนุนพัฒนาสุขภาพที่สิ่งที่อยากพิเลยอันที่อยากพิเลยแต่เราชีวิตเสียแต่เราที่จริงเราชีวิตเสียจันรู้ว่าเราจันรู้ลีซ่าเรื่องเสียจีเรื่องชีวิตเสียอยู่มาแค่ไหนแต่เมื่อจันรู้เราเลยจะสาวมันตีหูจันรู้เราเลยพิจารณาหน้ามาทำหูจันรู้เลยเส้นยิ้มไปเพื่อสูรีดูเย่ชีวิตเสียมาสุดจันรู้เสียไหนบ้างดูเชลาวุสีเมนี่นะมีพระเชลลาสีลูกพยองจินบอกนะเอ้าจะรู้ยังไงบ้างจันรู้กันอาชาดูดิคนที่อะไรก้าวเนี่ยสุดเลยสิมันชีมันทิ้งฟิลิปปินส์เนี่ยเนี่ยต้องมาหนีมาชีมาสุดนี่ชาเลยดูว่าพอรู้สิ่งกับวอชิ่งเนี่ยจะพบยากอันนี้มาพอรู้ยีราเลยสุดยันตุยรู้ก็สิอชีวิตจะสกิดอยู่แต่ไม่ต้องเสียชีวิตเพราะผู้คนแบบนี้ดูดว่าที่คนที่ตายไปก็ไม่ได้ถึงแค่ต้องเสียชีวิตเดียวเดียวเท่านั้นจ้าก็มุ่ยากุตามาชุมมาไปตู้มุ่ยากุชุมมาจ้ายิ่งชุมขึ้นในชีวิตทุกสิ่งทุกอย่างเต็มหน้าเลยสิ่งที่ทำนี่เป็นเอโนนิมาเจตนาพิเศษมีตาสูรีจาริมาเสวังกุลุริพิเศษเต็มหน้ามาเจตนาลิพิเศษสำหรับอาจารย์นี่ชาเลสิมิสุนานาทองราตุเดบ้าตุเดตายเขาเนี่ยมันทิ้งกูว่าไว้ตุเดบุรีเขาเนี่ยมันทิ้งจะทำอะไรได้
ကိုရီးယားတဲ့ဘာလို့ဆိုရဲ attitude ငါသူ့တဲ့ကိုကြီးအောင်းနေကိုကြီးတန်ရှင်းနေကိုကြီးဖြောင်းပါတယ်ကိုကြီးတော်တယ်ပို့ပြီးတော့စက်ကတ်တယ်ပို့ပြီးကျန်းစာတင်နေတယ်ပို့ပြီးတရားဟောတယ်ဆိုအဲ့ဒီအမင်းသူများကိုကျွန်တော်ကကိုယ့်ထက်နေနေလို့ထင်တယ်အဲ့တော့ဘယ်လိုကလို့ခြေတော်စီးပါဆိုမစီးနဲ့ဘာကြောင့်လဲဆိုကျွန်တော်ကဘာနာရှိဖြစ်အကောင်းမနေဘူးဆိုရင်ဘာကြောင့်ကျွန်တော်ဘာနာရှိအဲ့တော့ကျန်းစာတွေကပို့လာတယ်ဒီခဏကြီးကငွေ56ဖြစ်သူလို့နော်အသက်ကြီးသောသူတွေစကားကိုငါတို့ပြောတယ်ဘုရားကအချင်းချင်းတယောက်အောင်ပြောနှိမ့်ချတယ်ဒီလိုနှိမ့်ချခြင်းရဲ့စာကိုစေကြလို့အကြောင်းကထောက်ပွားဆော်ပါတော့သူကဒါကစီးတာတယ်စိတ်နှိမ့်ချတော့သူကိုယေရှုပြုတယ်ဒီလိုဘုရားသခင်ရဲ့ယေရှုပြုခြင်းကိုခံစားကြရတဲ့ဆိုရင်သူနှိမ့်ချတဲ့စိတ်ရှိရတယ်ဘုရားကဘုရားကြီးတယောက်ရှိတယ်။သူကလည်းသူတပည့်ရေမူကြီးတယောက်။သူအေးကိုခေါ်တယ်။ခန္ဓာမှာကားတွေအများကြီး။ကြိတ်တဲ့ကားသုံးစင်းယူတော့။ဆက်ပြတဲ့လာပေးခြင်းခံစား။ယေရှုပြုခြင်းခံစား။ကျွန်တော်အဲ့လောက်ကိုစဉ်းစားတယ်ကွာ။ဟော။ဒဇင်းအောင်ကိုသုံးစင်းအောင်ပေးရဲ။ဟုတ်။ဖေဗာပေးလာ။ခန္ဓာတာပေးခြင်းခံစား။ယေရှုပြုခြင်းလူတော်ကတော့ပြီးနိုင်ဘုရားသခင်ตาပြီးတော့အပြီးနိုင်ဘာအပြီးပြီးနိုင်လို့မဟုတ်ဘူးလားဒီနေ့ကျွန်တော်တို့ရဲ့အတားအတိုင်းဘုရားသခင်ရဲ့ကြီးစီးမှုချင်းခံစားရဖို့ကျွန်တော်ကနှိမ့်ချဖို့ဆင်ရှိဘုရားသခင်ကဒီလိုပြောရှိတယ်ကိုဗိနာလို့ပြောလဲဘာတကယ်ကြီးနှိမ့်ချတဲ့ဆင်ရှိဘုရားနဲ့ကိုကြီးစီးမှုချင်းရှင်းတော်ညီကိုမပါဘူးရတဲ့လူကျင်တာကနှစ်သက်မှာသခင်ယေရှု၌ရှိဖို့နှိမ့်ချတော်စေပြီ။ဘုရားယေရှုကြောင့်စေစားတဲ့ကောင်လက်ဝါးခလိုက်ကောင်ဘာလို့ရလဲဆိုတော့သူ့ရဲ့ရန်သူတွေကိုဖွင့်လို့တဲ့စိတ်ရှိတယ်ဆိုတော့တွေ့ရတယ်။သခင်ယေရှု၌ရှိတဲ့စိတ်ကနှိမ့်ချတော်စေပြီ။ပြီးတော့ရန်သူကိုပင်ဖွင့်လို့တော်စိတ်ဖြစ်ကြ။ဘုရားရဲ့သူတို့ဒီကိုတော့ပါသူတို့ဒီကိုပြုတော်မူမတိကြဆုံးပေါ်ရတယ်ဆိုတွေ့ရလူကခန္ဒီနဲ့ဆက်တော့ပြည့်တော့ဆက်တယ်ဒီနေ့ကျွန်တော်ကဖွင့်မလို့နိုင်တဲ့တစုံတရာကျွန်တော်ရဲ့မိသားရှိသလားရှင်မျိုးတွေမှာရှိသလားအတိတ်ဘေးဆွေတွေမှာရှိသလားဖခင်ကြောင့်တွေမှာရှိသလားဘုရားဆောင်ရည်ကြောင့်လည်းရှိသလားယေရှုရှင်တော်ဘုရားသခင်ကခရစ်တော်ကကျွန်တော်ကိုဖွင့်လို့တို့ကျွန်တော်လည်းအချင်းချင်းဘယ်လိုကြရအောင်ဘယ်လိုလုပ်ဆိုရင်ကျွန်တော်စိတ်ကြောင့်ပြောကျွန်တော်ကိုယ်တိုင်စိတ်တည်ကြဆရာပြောဘယ်လိုလဲဘုဒ္ဓဆောင်ဖြစ်တယ်ဒါပေမဲ့ဘယ်လိုလဲသူပြောတဲ့စကားတစ်ခွန်းကကျွန်တော်ရဲ့နှလုံးသားထဲမှာအင်မတန်နာကျင်ခဲ့တစ်ခွန်းပဲပြောလိုက်တာအင်မတန်နာကျင်နာကျင်ရမယ်နာကြီးမှုဖြစ်။နာကြီးရတယ်။ခါးပြီးမှုဖြစ်တာ bitterness ။အဲ့ကတည်းကသူနဲ့တွေ့ရင်စကားပြောချင်။ခုလာလို့ဆက်ရင်မကောင်းတတ်လို့လည်းဆက်။ခုလာတဲ့ပြင်မှာဆရာချင်းချင်းဖြစ်။ဖြစ်ခဲ့ပါလား။ဒါပေမဲ့ဒီမှာဒီဖက်လေး30နှစ်။ကြမ်းကြအောင်ဘုရားကတော့စကားပြောဒီအားကဒီခရစ်တော်ကြောင့်တင်လို့အပြစ်ကိုလွတ်တကယ်လို့တင်လို့အချင်းချင်းအပြစ်လို့ချင်းရှိကြဆချမ်းစာဖတ်တိုင်းဖတ်တိုင်းဘုရားကစကားပြောတယ်ညီကောင်ကငါ့ကိုပြစ်မှန်းရင်ဘယ်တကြိမ်ခွတ်လို့ရမလဲဆိုပြီးတော့ပြစ်ထုတ်ပေးတဲ့အခါခရစ်တော်ဖတ်စက်ခွန်းတယ်လို့ခွတ်လို့ပါတယ်ဒါဒီချမ်းသာကြီးကကျွန်တော်စကားပြောလာတယ်နောက်ဆက်ဆက်ပဲချမ်းစာတင်တဲ့အခါမှာလည်းကျွန်တော်မသားရည်ရရှိခင်ဗျားကျွန်တော်ကိုမကြိုက်ပဲနေလို့ရအချစ်ပဲဒီလိုလား like နဲ့ love ခွဲခြားတော့အဲ့ဒါကျတော့လူကတယောက်ကိုမကြိုက်ပါဘူးရှိသူ့ရဲ့အပြောဆိုသူ့ရဲ့အပြုသူ့ရဲ့သဘောထား attitude တွေအနည်းတက်တာရှိမကြိုက်တာရှိဒါပေမဲ့ကျွန်တော်ညီကိုချင်းဖြစ်တော့ကြောင့် crypto night မိသားစုဝင်ဖြစ်တော့ကြောင့်ဘုရားသားတို့ချင်းချင်းဖြစ်တော့ရှိမချစ်ပဲဒီလိုလားတို့တစ်ခါကျတော့မချစ်နိုင်ဘူးလို့ကျွန်တော်တော့တတ်တယ်မဟုတ်ဘူးမချစ်နိုင်တာဘူးမချစ်ချင်ဖြစ်မချစ်နိုင်တော့ဘူးမချစ်ချင်
아, 정말 스스로, 이 아들이 그냥 친애하게 넣는다고 비판하는 게. 저거 선생님으로 친애하게. 그런 가스야로 친애해서. 뭐, 우리가로 친애해. 저거 치지. 필리핀 간인데, 이게 사람, 와구, 통안에, 삐송지로, 뭐, 그래도 어디 가려는 거야. 나는, I can do all things through Christ who strengthens me. 저는 어떻게 하면 그렇게 오수맹 소리로 저를 침해합니다. 그럼 저는 왜 사디가 오수맹을 했냐? 신의 개피를 했냐? 뭐 침해? 뭐 지침? 뭐 지나고 뭐 지침? 아니, 나한테 PK군가. 너도 내 아들한테 마사지야, 피. 그럼 뭐 침해야? 나한테 한 시대 니고 뭐 하냐? 개의 띠아들 때 개아래 봐. 뭐 지나고 가래 이야기, 나 진세계의 이야기, 심의 소리. 수도만 야드기인 두고 친애고 두고 훈련하고 고로전으로 시부 시대 훈련하고 렉한 비드로 두고 렉한 왜 그래 봐오 아니 제노아 소리 저런 미마도 미안해 두고 친애고 어때 다소 이제 친애고 수도하고 술래면 다오지 끝없이 피해 술래면 다오지 술래면 다오네 但别下个别提个你右边别拉的，看到？你这是哪里？前头的那句话，这轻易没皮，这都属于三的脚法。下半个呀，还有比较更记得了，轮流先，两方。我说三两块就是路，人在前面洗手的，我没有前面洗手，这都五年我撇水都没有的，这都是人在前过的，这都是我没有前过的，懂？这路看啥呗？哎呀，你不知道，我看啥呀？你家你俩没有手没？到学校去，这个毕业的不喜欢的，这多几年，卡罗嘛，这个南非籍的，所以说你 Charles Dickens 是吧？这种家务嘛的，然后这种 English 的家，老太多，对的，啥的这种派来的，你来的，而 Charles Dickens 呢，对的，等于这 William Tegree， 是不是 William 罗 Tegree 嘛？喏。你叫那个人去里面，是看你阿弥陀，谁阿弥陀？叫叫，都我们看不着了，咔咔的人去多了，你把我们家讲多了。但是，你超市啊，超市都 Christmas， 喏，啊，前几天嘛，都要排队，排队的去嘛，啊，你五点才可以个，啥阿弥陀，都得搞嘛，搞嘛。当地的老乡为了这个呀，送暖，好了不遗憾。但是对于啥子呢 ？Funeral service 呢 ？Just 给你们拉的，都等于对我都记忆，比如嘛，都等于你都没有的，只有家。所以，就如家啥的嘛，来表达的，第二点第二，啊，毕竟是要心里说，朋友嘛，亲密，啊，第二点第二，这个因为朋友亲密，第二点。我们给你们，就那不然呢？哎，我那个谁啊，我就抓住了，我来倒门。这个龙马啊，多啊马，啥倒门的呢？多倒门的。但那别的天乌，就身上那个别的天乌，你哪里个都别马的呢？都要被印尼人的杀掉了，很多东西。那就把那个谁啊谁啊马的，就那彪，就那叫下个谁东西皮皮的。压力是不是？就是倒霉的，所以嘛，因为是干嘛事？是个那种他妈的不客气的事。I'm sorry, I'm wrong。因为我家庭我脾气啊脾气，恰当那个也做对了。到底嘛，心里就不麻烦了。哎，你这天嘛，亲戚很多在生，还是那个不要着急的话事。那送礼呢，就这点嘛。都话咪廿六度，你哋会乜？嗯，就咁讲，我嘛呢啲嘛偏咪啊，六点七七，呢啲嘛西洋嘅四个啊，耶稣佢乃是嘅四个宝贝，睇下啦，啊亲亲，快乐过年，你家个四喜，咁加上你廿一地话咧，后面就睇你咧对到佢开开嘅事，嗯，加上你马上就啱啱做完咧，你六度七八咧。那得他妈老王跟人家，毕竟得去的，毕竟得，而且阿龙弟嘞，
ကျောင်းကခန်းကြီးစတော့အငယ်30လေး35တခင်ရှုကမာဒီပြလို့ချစ်တည်ပြီအချင်းချင်းချစ်ကြတော့ဆိုပြီးမှပြည့်ညတ်တဲ့ကောင်ကပေး new commandment ဆက်ချက်ကကျန်းစာပြေပြောတယ်ခါဝေးရည်နဲ့ချစ်တာကပုတ်ချစ်တာခါဝေးရည်ပဲနဲ့ချစ်တာတော့အချင်းချင်းချစ်တာတော့ဘယ်လိုချစ်နေကလေးလို့မေးတယ်နော်ခါလိုက်တယ်ကျန်နေပြောပုတ်ချစ်တဲ့ပုံစံမျိုးနဲ့ကြောက်ရည်နော်ချစ်တယ်လို့ပြောတော့နာကျင်အောင်တွေးထွက်အောင်နော်စိတ်နာအောင်စိတ်ဆိုးအောင်ထုတ်တတ်တာထုတ်တတ်ထုတ်တတ်ကြအဲ့တော့အဲ့လိုမျိုးပဲနေမာဒီတင်တို့ကိုချစ်ပြီးနေအချင်းချင်းချစ်ကြတယ်ဆိုခရစ်တော်ကကျန်တို့ကိုချစ်စရာကောင်းလို့ချစ်တာမဟုတ်ဘူးချစ်စရာမကောင်းလို့လည်းသူကချစ်တယ်ဘယ်တော့ကချစ်တယ်အသက်ပေးပြီးချစ်တယ်ဒါကြောင့်တပည့်တော်များရဲ့အသက်တာလည်းခရစ်တော်ကအဲ့ဒီပြည့်ညတ်တယ်ဒီလိုကျန်တို့ခရစ်တော်တော့လိုက်တယ်တပည့်တော်များလည်းနော်အချင်းချင်းခရစ်တော်ချစ်တည်ပြီးချစ်ချစ်စရာကောင်းတဲ့လူကိုမှချစ်တာမဟုတ်ချစ်စရာမကောင်းတဲ့လူကိုချစ်တယ်တို့သားသမီးတွေအကြမ်းမှာသားတယောက်သမီးတယောက်ရှိတယ်နော်သူတို့လုပ်တဲ့အရာတွေတစ်ခါလေကျွန်တော်ကြိုက်တာလည်းရှိတယ်မကြိုက်တာလည်းရှိတယ်အဲမကြိုက်ပေမဲ့ကျွန်တော်ချစ်တယ်ဒီလိုကကျွန်တော်လုပ်ဆောင်တဲ့လူတွေကများတယ်ကြည့်အစိုးရလည်းကြိုက်တယ်သူလည်းကြိုက်မှာပေါ့အဲဒါကံချစ်နေစေတယ်ဖြစ်တယ်။ဒါကံမြစ်တာပြောင်းလဲခြင်းမရှိဘူး။ခါဝရမြစ်တာလည်းချစ်တယ်။ Not never face ဆိုတဲ့အတိုင်းဝိရောခြင်းမရှိဘူး။ဖောက်ပြဲတဲ့သဘောမရှိဘူး။ဒါတမတ်တဲ့ချစ်တယ်။အရင်ကလည်းချစ်ခဲ့တယ်အခုလည်းချစ်နေတယ်တော့လေ။ချစ်နေမှာဖြစ်တယ်။ဒါတော့အဲ့ဒီမြစ်တာနဲ့ကျွန်တော်ကအချင်းချင်းချစ်ဖို့ခက်တော့ချစ်တည်နေတူအချင်းချင်းချစ်ဖို့ဖြစ်တယ်ဆိုတာနားလည်ရတယ်။ဒါကျွန်တော်တို့ရောက်ခင်ရတဲ့ခွားပေးပါပါ။နော်ချင်နေအောင်အခုကောင်းနေပြီဒီလိုတော့ခရစ်တော်ပြင်ခပ်ပြီးတော့ဘုရားတဆောနေတယ်။အဲ့ဒီတည်းမှာတော့မင်းနောက်တစ်ခုကပါလဲဆိုရင်ဖယားတစ်ခင်ပြည့်ကျော်ခြင်းပို့ပြီးတော့ပို့တက်လာတယ်နော်။ဂျေဇုတော်ရတဲ့တော့ဘာလို့တတိယရှုခရစ်ကိုပြည့်ကျော်ခြင်းနဲ့တော့ချီးထွားကြတယ်။ဆိုတော့ပြည့်ပြီးခန်းကြီး38မှာပြောရတယ်ဖယားတစ်ခင်ကိုပြည့်ကျော်ခြင်းကိုပို့ပြီးတော့အခြေယူဖို့ဖြစ်တယ်။မိတ္တာရဖွယ်မနိကကျန်ဒီနေ့နှစ်ဆောင်အောင်ကြီးကိုကျွန်တော်တို့လိုချင်နေဆိုဆူတောင်းကြတယ်နှစ်ဆောင်တို့ကတောင်းကြတယ်ဒီနေ့မှာအိုးရဘုရားကိုတိကျွမ်းခြင်းနဲ့စိတ်နဲ့တိကျွမ်းနိုင်ဖို့ကျွန်တော်တို့အခြေယူဖို့လိုတယ်ကျွန်တော်ကျမ်းစာထဲမှာပါတယ်ကျွန်တော်အလုံးသိတယ်နော်ပေါ်ရှိခန်းကြီး6ငွေ6ရစ်ပူဇော်ခြင်းတဲ့အနာကြီးမြို့နာအကျင့်ကိုအောင်ဆိုဘုရားအလုံးလုံးခြင်းတဲ့ဘုရားတော်ရှိခိုးလို့ပြောတယ်။မိရှုဟာရစ်တဲ့ဘုရားခင်ရဲ့ကြောင်းဝင်ခြင်းကိုပြောတာဖြစ်တယ်။ဆိုဘုရားလိုလို့တာတဲ့ဘုရားနဲ့ဆက်ကတာတဲ့ဘုရားနဲ့တည်ကြွခြင်းရည်ကြီး။ဒါကြောင့်ဘုရားတို့တော်လို့ပြောတယ်ဆိုတော့ဘုရားနဲ့တည်ကြွမှုချင်းနေတယ်။ဘုရားတည်ကြွခြင်းမှာဆိုတော့သူ့မွေအရာဖြစ်တယ်။ဒါကြောင့်နဗီဂီတာဆက်ပေါင်းတာဖြစ်တယ်ဆရာကြီးကောင်းစင်ဖော်မြတ်ပါတော်လို့ဆိုပြီးတဲ့ဒီရဲ့ဘုရားသခင်ရဲ့အချိန်ကိုမိသားရမဖွဲ့နေတော့ဘုရားသခင်အမှုတော်လုပ်တဲ့မှာအလုံးမများပါစေ။သူဘုရားအလုပ်တွေမှာလူများနေတယ်ဘယ်လိုဖြစ်စီဖြစ်ဒါပေမဲ့ဘုရားနဲ့တော့အချိန်မရှိဘူးဖြစ်တယ်။ဘဝအတိုင်းမှာလို့ဘုရားနဲ့မိသားဖွဲ့ခြင်းမရှိဘူးဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ထဲမှာကျွန်တော်တို့နော်ဘုရားနဲ့ပုံပြီးအချိန်ယူပြီးတော့မိသားဖွဲ့ဖို့ကျွန်တော်တို့ဆက်ကပ်ကြရအောင်မာရီနဲ့မာသာကြောင့်ကျွန်တော်အလုပ်ကြည့်တယ်လူကတည်းက38ကနေ40နော်မာရီကအခင်ယေရှုရဲ့ခြေတော်ရဲ့ဒါကနားအောင်အဲ့ဒါအခင်ယေရှုရဲ့အတူသက်ရှိမာသာရောအခင်ယေရှုအတွက်လုပ်တယ်ဆိုအင်္ဂလိပ်လိုပြောလို့ဆိုရင် living for christ ဖြစ်တယ်မာသာတို့တော့လေမာရီကတော့ living with christ ဖြစ်အခုတော့ဗဲလေးဖြစ်တယ်။အခုတော့အကျုံးဝင်တဲ့ biblical ဖြစ်တယ်။နော်။အဲဆုဆောင်ရမှာပါရည်ဆိုရင်မာရီရဲ့နှလုံးနဲ့နှလုံးသားနဲ့မာသားရဲ့လက်။ခါကြောင့်တို့ကမာသားပဲဖြစ်။ဖျားလို့ခရစ်တော်ရဲ့လုံး။အဲခရစ်တော်နဲ့အတူသက်မရှိ။ခရစ်တော်နဲ့ဒီကဆောသက်မရှိ။တကယ်ကြီးကမာသာကိုပြစ်မတင်ဒါပဲတခုလိုသေးတယ်ပြောနော်တင်တခုလိုသေးတယ်မာရီကအောက်တော့ဖို့ဝေးဆိုအင်္ဂလိပ်ကဝေး as chosen
what is better. 那我先接那个，把我打的高内要源于彼此了，把那那个先接那个掉了。可是我也，阿南嘛，你嘞，阿丹我加的，我都加的加没，这些嘛，比我讲完了，你也加了，那时候人家加的没，喏，但是阿丹都 the voice of the Lord, the word of God clearly 听来讲到了 ，in His presence 嘛，那也蛮好过的嘛 ，fellowship 都可以加的。 阿丹罗家里呢，阿罗罗弟娘呢，比如阿罗罗罗，阿高铁坡少月阳呢，然后好多气，不嘞，那没有呀，我阿罗罗话没来，人家先讲，人家后边的，人家后边的嘛，哎呀个，better，阿弟高尼，阿罗就努力，阿人家 living for Christ， 这个对，阿得先呢，level个呢，next level 特别 ，living。 With Christ, this is the sin that comes. Pulau Mapawe, the sin that Pulau Nedu. Ini lah, kita ada perbuatan the sin itu. Jadi orang ini dari mana jenuh pihok pada, orang ini dari mana jenuh pihok. Ini kan pada pihok itu ini, Norway ada dah, pihok ada. Norway kan yang kamu jadi itu ada lagi, yang itu misu lah, yang pusat jenuh, bosi, kan? Jadi orang tak kau jangan sih nasi. Sebab ni lagi kau jangan bu tiok. น้อยเนี่ยตายตุ้มีตาสุดเพียงเขาจีบีเลยโซ่วอชิกาฟัสต์เลยคือเราเลสเนี่ยไม่ได้สุดเพียงแต่ตัวนี้วอชิกไลท์ที่วอชิกเนี่ยวอชิกไลท์แต่ตัวนี้ทุกคนพัสเนี่ยเนาะที่วอชิกมันรู้สิแต่ตัวนี้แฟมิลี่ที่วอชิกมันรู้สิมีตาสุดไหมเนาะโซ่แฟมิลี่ที่วอชิกมันอีกเลยว่าแฟมิลี่ออร์กันเลยเพราะตัวเจ้าตัวนั้นเป็นนี่มาเพื่อเลสแฟมิลี่ออร์กันมีเป็นยังไงบ้าง ดีด้าสุดเจ็บตัวนี้เป็นโรคมันมีเป็นยังไงบ้างเนาะอาจารย์จะเจอรู้กันยิบรอยอันมีโอเคจะนำตัวได้เราจะรู้ว่าพรีสติดเลยแต่ยิบรอยดีกว่าอาลูกว่าเลสกุศลรู้กันโอเคกูรู้ว่าเลยแล้วพี่เราญี่ปุ่นส่วนจริงอ่ะเป็นโรคมันมีมันยังไงแล้วไอ้น้องผู้ชายเนี่ยอาลูกว่าเลสกุศลยิบโอเคกูผู้สาวมีโรคด้วย ดาวมิชิตอาจารย์เราจะฟังมาจารย์เราเองเราจะกันซะสารคดีคงไม่รู้เลยก็เป็นอย่างนี้แต่ยันที่เอาเนี่ยยันเราไม่รู้ You are prophet, priest, and king. Prophet สุดาพี่ใหญ่อาจารย์มาหาทางวิโรธมาพี่ใหญ่ก็ไงเนี่ยวิโรธที่รู้ไหมพี่ใหญ่อาจารย์มาจนหาทางวิโรธเอวีนารีพี่รู้ priest กันที่ผู้สอนเจนที่นี่เองผู้บิ๊กโก้เวทีผู้สาว เนี่ยพี่อันนี้ผู้บริโภคเดี๋ยวว่าสิผู้สั่งกินอะไรไม่ได้ใช่ไหมสิมันคำเวทีเจ็ดมุ่ยยี่อะไรเนี่ยแฟมิลี่มาสิเด้อเนาะแมทเทอร์สติกิสันอาลูเอาจุดรู้ตัดอะไรมาที่แฟมิลี่ดีว่าสิสุดเลยมีด้านสูงผู้บริโภคเจ็ดผู้รู้สิเด้อผู้รู้เจ็ดดีว่าสิผู้รู้สิแค่ไหนที่นี่ที่นี่ผู้ยี่ที่ชัวร์แล้วแต่ละท่านเลยผู้ยี่ว่าจะรู้คลีดีอะ พยายามไม่พยายามไม่ตัดสินดีกว่าโลกอาจจะอยู่ตามบุคคลที่ตัดสินดีกว่าพยายามอุตส่าห์ไม่ตัดสินดีกว่าจะรู้กูเรียนรู้ตัดสินอะไรเราจะรู้ว่าอย่างนี้ต้องได้ยินมาที่เนี่ยเทมาพยายามให้ผู้บริโภคอาชีพบริโภคตัดสินเนี่ยตัดสินผิดผู้เลือกสัญญาเขาแล้วที่เราจะรู้ที่เสียดีมาเดือนเดียวเท่าไหร่สักอาชีพบริโภคสักอาชีพเราต้องทำความเข้าใจ I have so much work to do that I must spend first 3 hours in prayer. อันนี้ที่มีอะไรเล่ามาพิจารณาเลยปัจจุบันสุดโต่งไหนอยู่มาสุดโต่งอ่ะไหมสุดโต่งอยู่ในเชียงรายไหนเนี่ยส่วนเล่าไหนอ่ะรู้ก็ได้สาวเล่าไหนมีเจ้าจะรู้ว่าเราเสียดีไปเลยอันนี้ที่มีอะไรที่มีอะไรต้องมาอะไรอันนี้ที่มีอะไรที่มีสุดโต่งสิบมาอะไรสุดมาโต่งไหนอยู่เจ้าจะได้ไม่รู้อันนี้อย่าได้หรือว่าเฮ้ยสุดโต่งมีเราเล่าไหมพยายามมาซะ มาสาเจนออกมาเช้าไหนเราเจอเขาสู้เราไม่เจนต้องไหนนั่นไหนเนี่ยยากอะไรสิเราจะรู้ช่วยเลี้ยงดูเขาช่วยแต่ถ้าจะพูดเรื่องไม่สุดยายเราเนี่ยพยายามไปเลยค่ะขนาดนี้เนี่ยจะไปเป็นแล้วจะพัฒนาเป็นพี่ด้วยอะไรอย่างนี้สิเราพยายามอากูเลยอาจจะจะรู้เกี่ยวกับพยายามมีความผิดอยู่แต่สิอาบีเจนเนี่ยเราหนักสู้เช่นกันเราจะรู้
ဘာဝင်ကလူအပြည့်ချင်လို့ဆိုရင်တက်တဲ့ထဲမှာကျွန်တော်တိတုခန်းကြီးတောင်းလို့ရှိပါတယ်ကောင်းတဲ့အချင်းနော်အမြဲတမ်းကျင့်မှုနဲ့မကောင်းတဲ့အချင်းတွေအမြဲကျင့်နေစကောင်းတဲ့အချင်းတွေအမြဲကျင့်မှုပြောတဲ့အခါမှာဘဝဉာဏ်ကျင့်မှုအကြည့်တဲ့အခါမှာဘုရားသခင်ကပြန်ဖန်ဆင်းပြီးတဲ့လက်ရည်ကိုပြန်ကြည့်တဲ့အခါမှာဘလို့မြင်လဲဆိုရင် very good အလုံးကောင်းတယ်လို့မြင်တယ်အဲ့ဒါကိုကျွန်တော် meditation လုပ်တဲ့အခါဒီနေ့ကျွန်တော်တဏိတာတဏိတာလုပ်ပြီးတဲ့အရာကိုမနေ့မိုးလေးကနေမိုးချိုကြီးလုပ်ပြီးတဲ့အရာတွေညအဲ့ဒီမှာပြန်စဉ်းစားတဲ့အတိုင်း very good လို့မြင်ပါတယ်ခလုတ်ကျားဟာဒီလိုမပြောမိခေါင်းသားဟာဒီလိုမလုပ်မိခေါင်းသားဆိုတော့ဒါရတဲ့ချိန်မျိုးရှိတယ်အဲ့တော့ကျွန်တော်ဒီညစ်တဲ့ထဲမှာကျွန်တော်သွားတဲ့အခါနော်ကျွန်တော်လုခဲ့ပြီးတဲ့အရာကိုပြန်ကြည့်တယ်ပြန်ကြည့်တဲ့အခါလိုက်အကောင်းဆုံးမလို့လုခဲ့တယ်နော် excellent ကောင်းဆုံးလုပ်ခဲ့ very good လို့ပြန်ပြီးတော့ကိုကိုယ်တိုင်ပြန်ပြီးတော့မြင်နိုင်တော့ကျွန်တော်ဟုတ်လုပ်ခဲ့တယ်ဖြစ်ကြရအောင်အခြားလူတွေကကျွန်တော်လုပ်ဆောင်ချက်ကိုကြည့်ပြီးတော့ very good လို့ပြောပါဒါလည်းပြန်စဉ်းစားကိုမိန်းမရော very good လို့ပြောပါကိုအိမ်သားတွေရော very good လို့ပြောပါကိုနဲ့ထိတွေ့တဲ့လူတွေကခဏလုပ်တဲ့အရာခဏပြောတဲ့အရာ very good ပြောပါတော့ဘုရားကပြန်ကြည့်တယ်အိုးမင်းလုပ်တဲ့အရာတိတ်ကောင်းတယ်လို့ရကဘာအခုလောကဒီဒီကျွန်တော်တက်တာကျွန်တော်ပြန်ပြီးတော့နော်စင်ကြီးပြီးတော့မှကျွန်တော်တက်ရှင်မှုဖြစ်တယ်နေ့တည်းမှာတော့ဘုရားပညာတွေ့နော်ဘုရားခင်ရဲ့အကျောင်းတွေပို့ပြီးတော့အကောင်းကြီးရှိနေနော်ဤကမှားထားတဲ့အတိုင်းလို့ဘုရားခိုင်းနေဘုရားခိုင်းနေတယ်ဘုရားလို့ဒီဒီလည်းကျွန်တော်လုပ်ချင်တဲ့အရာကြီးဖြစ်ဘုရားခိုင်းနေလုပ်ပြီးတော့ဒီတဲ့မှာဆက်လက်ပြီးတော့ question ပါကြမှာ။နောက်တိုင်းမှာပြန်ကောင်းကြည့်ပါစေ။ဟုတ်ကဲ့။ကိုချုပ်ပါ။